တော်တာရှင်များမင်္ဂလာပါအခုတစ်ပတ်မှာတော့စံစဘာစည်းကွက်အတွက်ချမှတ်ထားတဲ့စံချိန်စံညွှန်းတွေအချင်းအတွဲတွေကိုအမှန်တကယ်လိုက်နာကျင့်သုံးကြအောင်ကြမှတ်ဆောင်ရွက်ဖို့လိုအပ်နေတယ်ဆိုတဲ့အကြောင်းတင်ပြဆွေးနွေးမှာဖြစ်ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလစံပိုင်းတုန်းကမြန်မာနိုင်ငံရဲ့စံစဘာစံချိန်စံညွှန်းအရေးအသွေးတွေပြင်ဆင်ရေးနဲ့ပတ်သက်ပြီးဆွေးနွေးပွဲတစ်ခုကိုနိုင်ငံတကာဗန်နာယီပူးပေါင်းဆောင်ရွက်မှုအသင်းနဲ့စံစဘာအသင်းချုပ်တို့ပူးပေါင်းကျင်းပခဲ့ကြပါတယ်အဲဒီဆွေးနွေးပွဲကိုစိုက်ပျိုးရေးဌာနကအစိုးရအရာရှိကြီးတွေတက်ခဲ့ကြပါတယ်ဆွေးနွေးပွဲကျင်းပရခြင်းရဲ့ရည်ရွယ်ချက်ကိုတော့စံစဘာအသင်းချုပ်ကအောက်ပါအတိုင်းဖော်ပြထားပါတယ်ပြပဆန်ပို့ကုန်တိုးမြင့်နိုင်ဖို့အရေးအသွေးမြင့်ဆန်တွေပုံမတင်ပို့နိုင်ဖို့နိုင်ငံတကာစံချိန်စံညွှန်းတွေနဲ့အညီဖြစ်စေဖို့စံစဘာရောင်းဝယ်မှုတွေမှာစံနှုန်းတွေတပြေးညီဖြစ်စေဖို့နဲ့တောင်သူလယ်သမားတွေအတွက်ပုံမကောင်းမွန်တိကျတဲ့ရောင်းဝယ်မှုစနစ်တွေဖြစ်ပေါ်စေဖို့တို့ဖြစ်ပါတယ်ချုပ်မီးပြောရရင်တော့မြန်မာနိုင်ငံမှာစံစဘာတွေရဲ့အရေးအသွေးသတ်မှတ်ပုံသတ်မှတ်နည်းတွေကနိုင်ငံတကာနဲ့မတူတဲ့အပိုင်းတွေအများကြီးရှိနေပါတယ်ဥပမာအားဖြင့်ပြည်တွင်းရဲ့10မှ15မှ25မှစတဲ့စံအရေးအသွေးသတ်မှတ်ချက်တွေကနိုင်ငံတကာဈေးကွက်သတ်မှတ်ချက်တွေနဲ့နာမည်ချင်းပဲတူပြီးတိုင်းတာတဲ့စနစ်တွေမတူတာကများနေပါတယ်ဒီတော့နိုင်ငံတကာဈေးကွက်ကိုဆန်ရောင်းတဲ့အခါရှုပ်ထွေးမှုတွေအများကြီးကြုံတွေ့ရတတ်ပါတယ်။ဒါကြောင့်ကိုယ်နိုင်ငံရဲ့ဆန်အရေးအသွေးသတ်မှတ်ချက်အခေါ်အဝေါ်အားလုံးကိုနိုင်ငံတကာနဲ့တပြေးညီသတ်မှတ်သုံးဆွဲလိုက်ရင်ပြပကိုဆန်တင်ဖို့ရောင်းချတဲ့အခါမှာပိုပြီးအဆင်ပြေနိုင်မှာဖြစ်ပါတယ်။ဒီလိုပါပဲမြန်မာနိုင်ငံမှာလက်ရှိသုံးဆွဲနေတဲ့ဆန်စဘာတွေကိုချင်တွယ်တဲ့စနစ်ကလည်းနိုင်ငံတကာဈေးကွက်မှာသုံးဆွဲနေတဲ့စနစ်နဲ့လုံးဝမတူပါဘူး။ပြည်တွင်းမှာကတပြေးတင်းစတဲ့အတိုင်းအတာစနစ်ကိုသုံးတယ်နိုင်ငံတကာမှာကပေါင်ကီလိုတန်စတဲ့အတိုင်းအတာစနစ်တွေကိုသုံးပါတယ်တကယ်လို့သာအလေးချိန်အချင်းအတွဲသတ်မှတ်ချက်တွေကိုနိုင်ငံတကာစံနှုန်းအတိုင်းသတ်မှတ်မယ်ပြည်တွင်းမှာလည်းတပြေးညီသုံးဆွဲမယ်ဆိုရင်အယောင်အဝယ်လုတ်တဲ့နေရာမှာပို့ပြီးရှင်းသွားမှာဖြစ်ပါတယ်အခုတင်ပြခဲ့တာတွေကတော့စံစဘာအရေးအသွေးသတ်မှတ်ချက်တွေအလေးချိန်အချင်းအတွဲတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲ့လက်ရှိအနေအထားပဲဖြစ်ပါတယ်ဆက်လက်ပြီးတင်ပြဆွေးနွေးမယ့်အချက်ကပို့ပြီးအရေးကြီးတဲ့အပိုင်းပဲဖြစ်ပါတယ်ဘာလဲဆိုတော့စံချိန်စံညွှန်းတွေကိုနိုင်ငံတကာနဲ့အံဝင်အောင်ပြင်ဆင်ပြီးရင်လက်တွေ့လိုက်နာကျင့်သုံးဖို့လိုအပ်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ပြည်တွင်းရဲ့စံစဘာဈေးကွက်ထဲမှာရောင်းချဝယ်ကြတဲ့နေရာမှာသတ်မှတ်ချက်တွေကိုလိုက်နာမှုအားနည်းလွန်းနေလို့ဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတင်ရှားလွန်းတဲ့အများရန်ဖြစ်နေတဲ့ပြဿနာကတော့စဘာနဲ့ပတ်သက်တဲ့အလေးချိန်အချင်းအတွဲကိစ္စပဲဖြစ်ပါတယ်။ကုန်တယ်တွေပွဲစားတွေကတောင်သူတွေစီကစဘာကိုဝယ်တဲ့နေရာမှာရှုပ်ထွေးမှုတွေအငင်းအခုံတွေအများရန်လိုလိုဖြစ်နေပါတယ်။ဘလို့ဖြစ်တာလဲဆိုတော့အစိုးရကအတိအမှတ်ပြုထားတဲ့တရားဝင်သတ်မှတ်ချက်အရစဘာတည်င်းမှာ46ပောင်ရှိပါတယ်ဒါပေမဲ့လို့လက်တွေ့ရောင်းဝယ်တဲ့ဈေးကွက်မှာတော့ပွဲစားတွေကုန်တယ်တွေကစဘာကိုကတ်တားနဲ့ချိန်တဲ့အခါတည်င်းဆိုရင်အနည်းဆုံး48ပောင်လောက်ယူကြပါတယ်စဘာအဝယ်ပါတဲ့အချိန်တွေမှာဆိုရင်တည်င်းကိုပောင်90လောက်အထိယူကြပါတယ်အကြောင်းပြချက်တွေကတော့စဘာမှာအဆိုတက်များလို့ဘာဖြစ်လို့ညာဖြစ်လို့ဆိုပြီးပြောတတ်ကြပါတယ်ဒါကိုတောင်သူကမကျေနပ်လို့စောရကတက်ရင်မကြက်ရင်မရောင်းနဲ့ပြောတာရှိတယ်လို့46ပောင်ပဲယူပြီးဈေးကိုပုံမှန်ထက်ရှော့ပေးတာမျိုးရှိတတ်ပါတယ်တောင်သူတွေဘက်ကလည်းစဘာတင်းကိုတရားဝင်သတ်မှတ်ချက်ထက်ပိုပေးနေရတာကိုမကြေနပ်ကြပါဘူး2012ခုနှစ်တုန်းကဆိုရင်လေးမျက်နှာမြို့နယ်မှာစဘာတင်းကို46ပောင်ပဲယူဖို့ဆိုပြီးတောင်သူတွေကစန္ဒဖော်ထုတ်ခဲ့ကြပါသေးတယ်အဲဒီကာလဒဝိုက်ဖြစ်တဲ့2012ခုနှစ်2012ခုနှစ်တွေမှာတော့စဘာတင်းကို46ပောင်ပဲယူကြဖို့အစိုးရကနှိုးဆော်တာတွေအသိပညာဖြန့်ဝေတာတွေလုပ်ခဲ့ပါတယ်စံစဘာအသင်းချုပ်ကလည်း2012ခုနှစ်လောက်ကအရန်စံဝယ်ဖို့အများပိုင်ကုမ္ပဏီဖွဲ့ပြီးလုတ်တဲ့နေရာမှာစံတင်းကို46ပောင်တိတိကျကျနဲ့ဝယ်ဖို့ညွှန်ကြားချက်ထုတ်တာတွေလုပ်ခဲ့ပါသေးတယ်ဒါပေမဲ့လက်ရှိအချိန်အထိစဘာတင်းကို48ပေါင်ပေါင်90ယူနေကြစဲပဲဖြစ်ပါတယ်။တောင်သူတွေကလည်းလက်ရှိကာလအထိဒီမတရားမှုတံကိုခံနေကြရစဲဖြစ်ပါတယ်။လက်ရှိကာလမှာဆိုရင်လည်းအစိုးရကပြည်တွင်းစဘာဈေးကိုအနှိမ်ဆုံးကြံကင်းစေကြက်၅သိန်းထက်ရှော့မဝယ်ရဘူးဆိုပြီးသတ်မှတ်ထားပါတယ်။လက်ရှိမိုးစဘာပေါ်တဲ့အချိန်မှာတရုတ်ဈေးကွက်ကပြတ်နေတဲ့အတွက်စဘာဈေးကကျလာပါတယ်။ဒီအချိန်မှာအစိုးရကစဘာစိတ်ကို၅သိန်းအောက်ရှော့မဝယ်ဖို့ကုန်တယ်တွေကိုထပ်မံတတိပေးပါတယ်ဒီတော့ကုန်တယ်တွေလောက်တာကစဘာဝယ်တဲ့နေရာမှာအလေးချိန်ကိုပို့ယူကြတဲ့ပြဿနာတွေနေရာတော်တော်များများမှာကြုံတွေ့နေရပါတယ်ဒီကုန်းချုပ်အနေနဲ့ပြောကျင်တဲ့အချက်ကစံစဘာဈေးကွက်နဲ့ပတ်သက်ပြီးစံချိန်စံညွှန်းသတ်မှတ်ချက်တွေကိုဘလို့ပဲနိုင်ငံတကာနဲ့တပြေးညီသတ်မှတ်သည်ဖြစ်စေလက်တွေ့မှာမကျင့်သုံးရင်အလကားပဲဖြစ်ပါတယ်သတ်မှတ်ချက်ကဘလောက်ပဲရှိနေသည်ဖြစ်စေစောင့်ကြည့်ကုတ်ကဲမှုမရှိရင်သတ်မှတ်ချက်ဆိုတာစာရွက်တရွက်
ွက်ထက်ဘာမှပိုလာမှာမဟုတ်ပါဘူး။ဒါကြောင့်စင်ချိန်စင်ညွန့်တွေကိုတတ်မှတ်ထုတ်ပြန်ပြီးရင်စောင့်ကြည့်ကုတ်ကဲရေးလုပ်ငန်းစဉ်ကိုပါတစ်ဆက်တည်းဆောင်ရွက်ဖို့လိုအပ်ပါကြောင်းအကြံပြုတင်ပြလိုက်ရပါတယ်။စီးပွားရေးဖွံ့ဖြိုးမှုမျက်မှောက်ပြုနိုင်ကြပါစေ။ကျေးဇူးတင်ပါတယ်။ကျွန်တော်အောင်နိုင်ကျော်ပါ။